အေယာဝတီမြကမ်းဘေးကတာယာတဲ့မြို့လေးတင်ချမ်းရေးပပြန်းဖို့တို့မြင်မှုကိုလမ်းခဲ့စို့လေတင်ချမိုးလေးရွှာသုံးဖြိုးတဲ့အခါတွေအုတ်ကပြားတွေမြင့်မှုမှာဝေစားအညာတွေရဲ့အလှတဲ့တွေနဲ့တူတို့မျိုးလေးစီကိုလဲလာဖို့ဖိတ်ခေါ်ပါတယ်သူမြင့်မှုမျိုးသားမျိုးသူတွေကရှင်ချီတယ်ကလဲလို့ရေကစားကြမယ်စတူဒီသာကျွေးမွေးတဲ့လေယာတွေလဲစားလို့မကုန်နိုင်နဲ့အညာသူညညာသားတို့ရဲ့စိတ်ထားဖြူစင်မှုတွေမြင်းမှုမြေမှာလာရောက်ခံစားကြည့်လိုက်ပါအောင်လေမြင့်မှုကိုသာအပြေးလေးလာခဲ့လိုက်ရစေရမယ်လို့ရစေရမယ်လို့အမခံချက်ပေးလိုက်တဲ့ကွယ်မြင့်မှုမျိုးသားမျိုးသူတွေကရှင်ချီတယ်နှွေးထွေးတဲ့ပြုံးတွေနဲ့အဲဝချီကုန်တယ်မြင့်မှုမျိုးသားတွေကလည်းချီကောင်းပြီးချောတယ်လာခဲ့ပါမြင်းမှုမျိုးကိုလာခဲ့ပါဒီနေ့တင်ချမ်းမှာဆုံကြမယ်မြင်းမှုမြေမှာပျော်ကြမယ်